နိုဝင်ဘာ17ရက်နေ့2024ခုနှစ်လူမြတ်ကျော်ရဲ့ညာကိမိုက်တင်ဆက်မှုများမှာကြိုဆိုပါရဗျဒီကနေ့ညမှာတော့နောက်ဆုံးသတင်းများအရအိုးတောင်းရင်ဖြစ်နေတဲ့ကိစ္စရှိပါတယ်တရုတ်နိုင်ငံတော်ကြီးရုံမာနေပါပြီဆိုတဲ့ကောင်းစင်နဲ့ပဲပြောရမှာလို့ဖြစ်နေပါတယ်ဒီကနေ့မှာ MNDA နဲ့MNDA ခေါင်းဆောင်နဲ့ဝတုစစ်ဦးစီးချုပ်တို့ကိုအကျေကျုပ်ချဖမ်းဆီးထားတယ်ဆိုတဲ့ကိစ္စအုပ်အော်တောင်းရင်ဖြစ်နေရရှိပါတယ်ဒီအကြောင်းကိုဒုတိယပိုင်းမှာတုံသက်ဆွေးနွေးသွားမှာဖြစ်ပြီးတော့ဘယ်သူတွေကိုဖမ်းထားလဲဘာကြောင့်ဖမ်းထားလဲအကျေကျုပ်ချလာလားစီးုံတက်တာလားလာရှောင်းတဲ့ MNDA ခေါင်းဆောင်အလဲအထက်လားဒါတွေကိုဒုတိယပိုင်းမှာတုံသက်မှာဖြစ်ပြီးပထမပိုင်းတော်လိုင်းသတင်းများတင်ဆက်မှုအစီအစဉ်မှာတော့ဦးတန်းရွှေရဲ့အချစ်တော်မီနေရွှေသွေးအောင်ကိုပြည်ပထွက်ခွာခွင့်ပေးပြီးပတ်စပို့တင်ပြီးအခက်မသိရင်ဖမ်းဆီးထိမ့်သိမ့်မဲ့အနေထားပါရှိနေပါတယ်သူ့ဘယ်နေဆုံးမကိုဖမ်းဆီးပြီးမှတာနေရွှေသွေးအောင်အလှဲ့နေလားဦးတန်းရွှေကြီးထွက်လာပြီးစေယုံမှာဘာကြောင့်စီဝေးလုံးတယ်ဆိုတဲ့တိမ်တောင်တဲ့ဘွေမင်းရဲ့ကြည်ဆိုတဲ့ကိစ္စရွက်တင်နေပြည်တော်တိုင်းနေပြည်တော်စစ်ဌာနချုပ်ယုံနေပြည်တော်စစ်ယုံချုပ်မှာတက်တနာတွေအမြောက်အများနဲ့ရှုပ်ထွေးပွေလီနေတယ်လို့တပတ်မှာမင်းအောင်လိုက်ဟာတရုတ်နိုင်ငံကိုတွားရောက်ပြီးတဲ့ခီးစဉ်နောက်ပိုင်းမှာတော့ညပိုင်းညောင်သုံးဘွက်ထံဖီအားတွေပြင်းထန်လာသလိုစစ်တပ်ရဲ့ဖက်စစ်တပ်ရဲ့အာဏာချက်ဖြစ်တဲ့အာဏာချက်ကြောင့်စစ်ရှုံးသွားတဲ့အာဏာချက်ဖြစ်တဲ့ drone နဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုအဆင့်မြင့်တွေတိုက်ပွဲဝင်ဖို့ drone စစ်ပွဲဆင်နွှဲဖို့အဓိကတစ်ချက်ဆွေးနွေးခဲ့ပြီးဒုတိယတစ်ချက်အနေနဲ့မြောက်ပိုင်းညောင်သုံးပွင့်နဲ့ဝါကိုဖိအားပေးဖို့လာရှုပ်ကိုပြန်လည်လက်လွတ်ဖို့ကိစ္စတွေဆွေးနွေးအပြီးလက်ရှိဒီကနေ့အချိန်မှာတော့မြောက်ပိုင်းညောင်သုံးပွင့်ထဲမှာမှအာရကတက်တော်အေးရဲ့ရခိုင်ပြည်နယ်တိုင်းထိုးစစ်ဆင်တိုက်ပွဲကြီးကတော့ကြောက်ပြူစစ်တွေမန်အောင်ဒီ၃မြို့ပဲကျန်ပါတယ်လက်ရှိစစ်ဆိုင်တာက၄မြို့ရှိပါတယ်တင်းစီရမိတာက၁၁မြို့ရှိပါတယ်နောက်ဆုံးသတင်းများကြောက်ဖြူမှာဗန်တွေပိတ်လိုက်ပြီလို့သိရှိရပါတယ်ဝန်ထမ်းတွေကို၃လစာပေးပြီးတော့အလုတ်ဖြုတ်လိုက်ပြီးမြမစီဝိုင်းပန်တခုတည်းပဲကြံပြီးကြံလက်ပန်တွေအားလုံးပိတ်သိမ်းလိုက်ပြီးတကာလဌာနဆိုင်ရာဝန်ထမ်းအချို့လည်းကြောက်ဖြူကပတ်ခွာနေပြီးကြောက်ဖြူမှုကိုအာကကြောက်ဖြူမျိုးကိုအာကတက်တော်အေကထိုးစစ်စင်တိုက်ပွဲဝင်မယ်ဆိုတဲ့သတင်းတွေကြောင့်ကြောက်ဖြူမျိုးကဖက်စစ်တပ်မလာတဲ့တိုက်ကြီးလန့်ဆာဆာဖြစ်နေတာမဖြစ်ပဲခံနိုင်ဘူးလားဇကန်တပီနယ်လုံးကိုစစ်စင်ထိတ်ချုပ်နေတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တော်ခါလေကဖြတ်ဆောင်နေပြီးဒီကနေ့ဆိုရင်နာခခငါလုံးဝအဆက်အသွယ်ပြတ်တောက်သွားတဲ့အခြေအနေပါအလုံးစုံရန်သူလက်ကိုကျသွားပြီလို့စစ်ကောင်စီ Telegram တွေမှာတော့ကြားနေတယ်ကရင်ကြောင်းစုံကိစ္စတွေနဲ့ပတ်သက်ပြီးပြဿနာရှိနေပြီးနတ်မြစ်ကိုနာခခငါအောင်စုံနေပြီလို့လည်းကျွန်တော်တို့သိရှိရပါတယ်စစ်မြေပြင်မှာနာခခငါအချိန်ဒီခါဒီစင်မအပြည့်ပြန်ဝဲလို့ပဲခွေပြီးပြီးနေရတဲ့အချိန်ဒီဖြစ်ပြီးမကြခင်မှာအရကတတ်တော်အီအနေနဲ့နာခခငါ့ကိုအလုံးစုံသိမ့်ပတ်ရရှိပြီးဖြစ်ကြောင်းတရင်ထုတ်ပြန်မှုတရဝင်တရင်ထုတ်ပြန်မှုကိုစောင့်မျှကြရမှာတို့လူအနာမတိုင်းစစ်ဌာနချုပ်ထောက်ပံ့ပို့ဆောင်ရေးတက်အမှတ်96ကိုအာကတ်တက်တော့ကတိမ့်ပတ်လိုက်ပါအနောက်ဘက်စစ်ဌာနချုပ်တခုလိုကိုထောက်ပံ့ပို့ဆောင်ပေးနေတဲ့အမှတ်96ကိုတိမ့်ပိုက်ပြီးရင်တော့အနောက်ဘက်စစ်ဌာနချုပ်ထဲမှာရှိတဲ့ကောင်တွေကိုသေးကိုပေါက်တော့ဒါမှမဟုတ်လက်နက်ချအညံ့ခံဒီနလန်းပေါ်မှာမကြွေးရင်တော့ခံပြည့်ရင်တော့အရှင်မထားတဲ့အခြေအနေကြီးရင်ဆိုင်ရပါလိမ့်။နောက်ပါကလက်နဲ့ချလို့ခဏခဏပြောနေတာကို
နဝေတိန်တောင်လှုပ်ပြီးဘူးလုံးနားမထွေးနားမရှင်းဖြစ်ပြီးလူမြတ်ကျော်စကားနားမထောင်ရင်တော့ခင်ဗျားတို့အသက်ဒီဘွားတွေရတော့အာရခလက်တော်အီအီရဲ့လက်ထဲမှာပိတ်ဆက်ရပါလိမ့်မယ်အဲ့တော့မကွေးတမ88ဌာနချုပ်ကိုရောက်နေတဲ့နပါကတွေကမိသားစုဝင်တွေခင်ဗျားတို့မိသားစုဦးလေးလင်းယောက်ျားမောင်အဆရှိတဲ့အဖေအဆရှိတဲ့နပါခရဲမှာအတင်းအဓမ္မမသိအသေးခံခိုင်းနေတဲ့စစ်တီမိသားစုဝင်တွေကိုပြောချင်တာကအခုတဲကအဆက်အသွယ်လုပ်ပြီးဖြောင်းပြပြောဆိုပါနပါကလက်နဲ့ချပါခံပြည့်ရင်တော့အရှင်မထားဘူးဆိုတာကျွန်တော်ပြောစရာမလိုလောက်အောင်အာခတ်တတ်တော်အေးရဲ့နွာလာအုတ်ဘကဲ့သို့ထိုးစစ်ဟာစစ်မြေမှာတိုက်နေတဲ့သူတွေပို့ပြီးတော့ခံစားသိရှိပါလိမ့်နောက်တဲ့တော်လန်သတင်းတစ်ခုအနေနဲ့မန္တလေးတိုင်းမြင်းကျန်မှာခင်ဗျားတို့ချစ်တဲ့ဘိုမိုက်ခဲဟာနိုဝင်ဘာ17ရက်နေ့ကဒီနေ့အထိအာရ15နဲ့ပြူစောတိအဖွဲ့မြင်းကြံဘလတ်တိုက်ကတက်နေပူပေါင်းစစ်ကြောင်းတွေစစ်ကြောင်းထိုးတဲ့အတွက်ကန်စစ်စင်သားပါလေကွန်ဆက်ရွာဘက်ကနေခုခံပြီးဒီနေ့ကြည့်တော့စစ်ကောင်စီကလေရင်နဲ့တရဆက်ရှင်းနေတာကြောင့်တပ်ဖွဲ့ဝင်တွေဆုတ်ခါခဲ့ရတယ်ရန်သူရဲ့စစ်ကအားဟာအလုံးအကျဉ်းနဲ့တက်ထိုးနေတာလို့မြင်းကြံဘလတ်တိုက်ကတပ်ဖွဲ့ဟိုမိုက်ကဲကပြောဆိုထားပါတယ်မြင်းကျံကိုတောင်မဲ့၄မိုင်กว่าကုရွာနဲ့ကွန်းဆက်ရွာနိုဝင်ဘာ13ရက်နေ့မှာမြင်းကျံပလတ်တိုက်ကတပ်ဖွဲ့နဲ့ပူးပေါင်းတပ်တွေစုခွာခဲ့ရပြီးခြေဆွေးရွာကိုတော့ဒီကနေ့နောက်ဆုံးစုခွာနေတယ်လို့သိရပါတယ်ဒီနေရာတွေဟာတော်လိုင်းတပ်ဖွဲ့တွေစုံမထားတဲ့နေရာဖြစ်ပါတယ်စစ်ကောင်စီတပ်နဲ့ပြူစောတိတပ်တွေဟာမြင်းကျံကိုတောင်ဘက်ကုရွာကိုတရက်စကြောင်းထုံးမှုတွေရှိနေခဲ့ပြီးတော့မြင်းကျံပလတ်တိုက်ကနဲ့ပူးပေါင်းတပ်တွေဟာကန်စစ်စင်ရင်တရွရွဆုတ်ခွာနေတယ်လို့နောက်ဆုံးသတင်းများအရသိရပါတယ်။ဒါကြောင့်မြင်းညာကအသက်23နှစ်ပဲရှိတဲ့တပ်မှုပုံမိုက်ခဲမြင်းညာဘလိုက်ကဘလက်တိုက်ကတပ်ဖွဲ့ကိုအပင်ဝင်းရံကုညီရင်နှွေထွေးစွာဖာရောက်စကားပြောပြီးကြပါဦး။ကုညီပေးကြပါဦးလေဒီညာကနေပြီးတော့ပြောဆိုလိုပါတယ်။တပတ်ကြတိုက်ပွဲကိုတောက်ခံထားတဲ့မြင်းကြံသားတွေဘယ်တော့မှတမိုင်းမှာသွေးမနေခဲ့ဘူးဆိုတာယုံကြည်တဲ့အကြောင်းဒီညာကနေဘုံမိုက်ခဲနေမြင်းကြံဘလတ်တက်ကတပ်ပွဲအပေါဝင်မုံရပက်လေမှာခြေဆိုင်ထားတဲ့တပ်တွေ sorry မြင်းကြံပက်လေမှာခြေဆိုင်ထားတဲ့တပ်တွေအကုန်လုံးညီညီညွတ်ညွတ်နဲ့စစ်ကြောင်းထုံးမှုကိုတုံ့ပြန်ကာကွယ်ပြီးခံစစ်မှသည်ခံစစ်ရှင်မှသည်ထိုးစစ်တရံပြန်လေဆောင်ရွက်နိုင်ဖို့တို့ဖို့ခန်းစစ်လိုင်းကိုချပြီးတော့ခန်းစစ်မှာခန်းစစ်လိုင်းတစ်လျှောက်မှာလဲမိမိရဲ့တပ်ဖွဲ့အန်ရကင်းစွာဆုတ်ခွာနိုင်အောင်မိုင်းခင်းတာတွေဆောင်ရွက်ဖို့ဂယုစိုက်ချဖို့ဒီညာကနေပြောချလိုက်ပါတယ်ကဲငင်းကြံသားတွေသိမနေဘူးဆိုတာသွေးမနေဘူးဆိုတာတမိုင်းမှာလည်းတတိရှိပြီးသားဖြစ်တဲ့အတွက်သူတွေထူးထူးတွေတော့ပြောနေရောဘူးခန့်စစ်တခါထိုးစစ်တလဲပုံလုံးတလဲအပြန်တလဲကိုစစ်ဟူဒီတာမတရားနေခြင်းဒီတာလင်းအနိုင်တိုက်နိုင်မယ်အကောင်းဆုံးလီလန်းဖြစ်တဲ့အတွက်ငါရဲမော်လို့ရင်မတိအောင်ဂယုစိုက်ချဉာဏ်ပညာနဲ့ရှင်တဲ့စစ်ပွဲကိုဆင်နွှဲပြီးအမတန်ခဏမန်လျှော့ခုံဦးမဲ့ကြောင့်နောက်ကိုခြေတလန်းဆုပ်တဲ့ကဲ့သို့တတိဉာဏ်ကြီးကြီးနဲ့စောင်ရွက်ကြပါလို့မင်းတို့ကိုလူမြတ်ကျော်ဒီညာကနေပြီးတော့လေးလေးဆဆပြောချလို့ပါတယ်ဟုတ်ပြီဒါဆိုဒုတိယပိုင်းစလိုက်အောင်ဒုတိယပိုင်းမှာတော့လာရှိုးနဲ့ MNDAA ခေါင်းဆောင်ပုံတားရှင်အလဲအထက်လုတ်ပြီလားဆိုတဲ့ခေါင်းစဉ်လေးနဲ့ပြောချင်ပါတယ်အဲ့တော့တရုတ်နိုင်ငံဟာနိုင်ငံကြီးတနိုင်ငံဗိမဲ့အောက်တန်းကျတဲ့အပြုအမူတွေကိုတရဆက်ဆောင်ရွက်နေပါတယ်။လူမျက်ကြော်မင်းမတရားမဆွဆွဲနဲ့အချက်လက်နဲ့ပြော
နံပါတ်1ဘယ်အချက်ကအောက်တန်းကျလဲကျွန်တော်ကောက်ချက်ဆွဲပြပါနံပါတ်1အောက်တန်းကျတဲ့အချက်ကနိုင်ငံသူနိုင်ငံသားတွေပြည်သူပြည်သားတွေအပြစ်မဲ့ပြည်သူတွေကိုတရဆက်ဘုံကျဲတပ်ဖြတ်မှုလုပ်နေတဲ့မလာမင်းအောင်လိုင်ဖက်စစ်တပ်ကိုထောက်ခံကူညီပံ့ပိုးတယ်နံပါတ်1မင်းအောင်လိုင်ရဲ့စစ်ရေးရာရှုံးနိမ့်နေမှုတွေကိုအယူကိုစစ်အာဏာယူကိုပုံမြောက်ပြီးချီးကျောက်ကောက်စားခိုင်းတာမြောက်ပိုင်းတော်သုံးရဲ့စီရင်အာတာမှုတွေကိုဖျက်တောက်တဲ့အနေနဲ့နေဆက်ခင်တွေပဲ့တယ်အဲ့လိုပိတ်ဆို့မှုကြောင့်ပြည်သူလူထုတွေဒုက္ခအခက်ခဲပေါင်းများစွာကြုံရတယ်တိုးတော်အန်တုရှင်တန်နေစေပဲနံပါတ်3ဒီနေ့နောက်ဆုံးအချက်အနေနဲ့တိုင်းသောအရာကိုတပ်ဖွဲ့တစ်ခုဖြစ်တဲ့ MNDAA ခေါင်းဆောင်ဖုန်တားရွှင်ကိုဖမ်းဆီးအကြေကျုံချတာပြီးလာချိုးမျိုးကမဆုတ်ရင်မလွတ်ပေးဘူးဆိုတဲ့လူမိုက်ဂိုင်းတွေပြန်ပေးဆွဲသလိုဆောင်ရွက်လာတာကတော့အင်မတန်ရှက်စရာကောင်းတဲ့လုပ်ရက်ကိုတရုတ်နိုင်ငံဟာဆောင်ရွက်နေတယ်လို့ကမ္ဘာကြီးကိုကျွန်တော်ဒီနေရာကနေအသိပေးလိုပါတယ်ဗျဖုန်တားရွှင်အပါအဝင်ဝါရီတုစစ်ဦးကြီးချုပ်လေပါဝင်နေလို့ကျွန်တော်တို့သိရပါတယ်ပေါ့ချွန်းဖုံးပါဆိုတော့မြောက်ပိုင်းညီနောင်သုံးဘွဲကြောင့်မန္တလေးတိပါဒိုးစစ်ဆင်ခံရတဲ့ဖက်စစ်တပ်ဟာပြပါအဘိုးပစယလို့ပြောခဲ့တဲ့စစ်တပ်တောက်ရှက်မရှိပဲတရုတ်စီသွားခြေတလုံးဖက်မျက်ရည်ကန်တို့အတနာခံပြီးတန်းကြီးရဲ့တယံဇာတ်တွေကိုဖိုးအပ်ကအာနာလက်မလို့ရရွေးစစ်နိုင်ရေးအတွက်အစွမ်းကုန်စူးစမ်းခဲ့တဲ့အခြေအနေရလက်ဒီကနေ့ဖြစ်လာပါအဲ့တော့ရန်သူဟာရန်သူတကယ်လို့ရန်သူပိတစွာရက်ဆက်မှုအပေါင်းမြောင်များစွာနဲ့ရုပ်မာမှုနီလန်ပေါင်းစုံနဲ့ရန်သူအပါဝင်ရန်သူရဲ့မိတ်ဆွေတွေအားလုံးဟာဆောင်ရွက်နေကြပြီဖြစ်ပါတယ်ဒါကြောင့်မို့ဒီနေရာမှာ MNDAA TNLA AAKIA UWSC အစကြီးတဲ့ FNCG ခုနှစ်ဖွဲ့ဟာကျွန်တော်တို့နိုင်ငံမှာတစ္ဆာခံပြီးကျွန်တော်နဲ့အတူကျွန်တော်တိုင်းသူပြည်သားနိုင်ငံသားတွေနဲ့အတူရက်နေပြီးတိုက်ပွဲဝင်ဖို့ဆုံးဖြတ်ရင်တော့တတိုင်းပြည်လုံးရဲ့ထောက်ခံကြိုဆိုမှုနဲ့စစ်နိုင်တိုက်ရေးမှာလူကြီးမျိုးတွေတက်တော်တွေအားနဲ့စင်တွဲပဟုအာနာတိပဟုအချုပ်ချာအာနာတိပဟုအာနာစုတ်ကြိုင်သားရနေပြည်တော်တိမန္တလေးတိရန်ကုန်တိထိုးဖောက်ဝင်ရောက်တိုက်ခိုက်နိုင်စွမ်းရှိနေတယ်လို့ကျွန်တော်ယုံကြည်ပါတယ်မဟုတ်ပဲငါတပ်ဖွဲ့အကျိုးစီးပွားကိုသာရှေ့ရှုနေငါနေနေရရှိရင်ငါနေလင်းငါအုပ်ချုပ်ရေးသာဆောင်ရွက်မယ်ဆိုရင်တော့စိတ်ကူးရှိနေတယ်လို့ပဲပြောပြရသည်တပြည်နယ်လုံးဖက်စစ်တပ်အောက်ကတတိုင်းပြည်လုံးဖက်စစ်တပ်အောက်ကမလွတ်မြောက်ပဲခင်ဗျားတို့နေရာလေးကွက်ကွက်လေးလွတ်မြောက်နေတယ်လို့လွတ်မြောက်နေရင်တော့ကြာတနာလို့နွားချမ်းသာရတဲ့အခြေအနေပဲရှိမှာဒါပေမဲ့တစ်ဖက်မှာလည်းအခုလိုလာချိုးဒီတိုက်စစ်စစ်တာတော့တရုတ်ရဲ့ဗိနေမှုကိုခင်ဗျားတို့ခံနေကြရတယ်လေကျွန်တော်တို့နိုင်ငံသားတိုင်းသားအရာကိုတက်တော်တစ်ခုကိုဒီလိုဆောင်ရွက်မှုနဲ့ပတ်သက်ပြီးကျွန်တော်တို့လုံးဝလက်မခံဘူးအပြင်းထန်စန့်ကျင်တယ်နာကျင်မိတယ်နှလုံးထဲမှာတင်းတင်းထန်ထန်နာကျင်မိပါတယ် MNDAA ဆိုတာတေဦးစကားပြောတဲ့သူတွေပါဒါပေမဲ့ကိုကံလူမျိုးဆိုတာကျွန်တော်တို့တိုင်းသားကျွန်တော်တို့တိုင်းပြည်ထဲမှာပါဝင်တဲ့လူမျိုးစုတစ်ခုပါလက်ခံခြင်းကလက်မခံခြင်းနေကျွန်တော်တိုင်းပြည်ထဲမှာနေထိုင်ရှင်တန်တဲ့လောက်ကန်ဒေသကလူမျိုးစုကြီးတရုတ်နေဆက်မှာဖြစ်တဲ့အတွက်တရုတ်ပြည်နဲ့ကုလူဆက်ဆံတရုတ်မတ်ပုံတွေနေကိုင်းတရုတ်ဘန်တွေနဲ့အသုံးပြုတရုတ်ငွေတွေအသုံးပြုပေမဲ့လည်းမြန်မာပြည်ထဲမှာနေထိုင်ခဲ့တဲ့မြမမျိုးကိုတောက်ခဲ့တဲ့မြမမျိုးမှာနေခဲ့တဲ့တိုင်းသားလူမျိုးစုကြီးစုအဖြစ်ကျွန်တော်တို့တန်ရောစဉ်ရှိသွားကျွန်တော်တို့တိုင်းသားလူမျိုးစုကြီးစုရဲ့ခေါင်းဆောင်တယောက်ကိုအခြားနိုင်ငံတစ်ခုကဤကဲ့သို့ဖမ်းဆီးတာကျွန်တော်တို့အနေနဲ့လုံးဝလက်မခံကျွန်တော်တို့နှလုံးသားထဲမှာခံစားရသူပဲ
MNDA တပ်ဖွဲ့ဝင်အားလုံးနဲ့မိသားစုများအားလုံးကလည်းဤကဲ့သို့ခံစားနေရမည်လို့သိပါတယ်။ဒါပေမဲ့ခေါင်းဆောင်ဖုန်တားရှင်က MNDA ခေါင်းဆောင်ဖုန်တားရှင်ကငါ့ကိုတန်ရင်တပ်ပစ်စီလာရှုကိုလုံးဝပြန်မပေးနဲ့လို့မှာကြားတဲ့သတင်းစကားတွေလည်းကြားနေရပါတယ်။တေဝီရဲ့ပြန်ပေးဆွဲလူမိုက်ဆန်ဆန်လှုပ်ဆောင်မှုကိုတော့ပြင်းပြထန်ထန်ရှုတ်ချပြီးအမနီကောင်းဆောင်ဖုန်တားရှင်နဲ့ဝတ်တပွဲဒုစစ်ဦးစီးချုပ်ပေါ့ကျင်းဖုံးမှုကိုချက်ချင်းလို့ဖို့ကျောင်းတင်ရကနေပြောကြလို့ပါတယ်ဝတ်တိုင်းရင်သားများဟာလေကျွန်တော်တို့နိုင်ငံသားကျွန်တော်တို့မြေကျွန်တော်တို့ရေမှာနေတဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့တိုင်းရင်သားလူမျိုးစုတစ်ခုရဲ့အစီအဲသောလူတယောက်ကိုဤကဲ့သို့ပြုတ်မှုရင်တော့ကျွန်တော်တို့လုံးဝလက်မခံပါဘူးအခုတော့ဝါတိုင်းရင်သားခေါင်းဆောင်တွေကိုဒီကဲ့သို့စောင့်ရတာလက်သက်စိတ်ရင်တော့လက်ထိတ်နားပါတယ်ကျွန်တော်တို့နားချင်တယ်လို့ပဲကျွန်တော်တို့ခံရခက်တယ်လို့ပဲဝါတပ်ဖွဲ့တစ်ခုလုံးကလည်းဝါပြည်နယ်တစ်ခုလုံးကလည်းဒီကဲ့သို့နားချင်ခံခက်ဖြစ်နေနိုင်မယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ဒီနေ့ဒီအချိန်မှာတော့UWSC 1နဲ့ MNDA တို့ဟာလန်တလန်ကိုခိုင်ခိုင်မာမာရှောက်ကြရပါလိမ့်မယ်။တယုံစကားကိုနားထောင်ပြီးငါတို့စစ်တပ်နဲ့ပေါင်းမယ်ဆိုရင်ပေါင်းပလိုက်တော့ခင်ဗျားတို့ကြိုးစီပွားအတွက်။ဒါမဲ့တမိုင်းမှာတော့ဖက်စစ်တပ်နဲ့ပေါင်းမှုမှန်သမျှပြည်သူတစွေကွက်မှာပတ်လက်မျောကြမှာဖြစ်ပါတယ်။တယုံရဲ့ဖိနှိပ်မှုကိုလက်မခံဘူးဖက်စစ်တပ်ကိုစန့်ကျင်မယ်ဆိုရင်လေFPMCG ခုနပွဲနဲ့မြောက်ပိုင်းညီနောင်၃ပွဲ UWSC ဝါတပွဲ KIA ကချင်းတပ်တော်စူပေါင်းပြီးတဟုံတို့ထိုးစစ်ကြီးနဲ့မန္တလေးနေပြည်တော်ရန်ကုန်လာရှိုးပြည်ဦးလေးတို့ကိုတိမ့်ပိုက်နိုင်စွမ်းရှိတဲ့စွမ်းရည်တွေပိုင်ဆိုင်ထားတဲ့အတွက်ထိုးပေါက်တိမ့်ပိုက်ပြီးပြည်သူထံအာဏာအနည်းနဲ့ဂုံတိတ်ခါရှိတဲ့တိုင်းသာတပ်တော်ကြီးတွေအဖြစ်ရွေးချယ်လိုက်ပါတင်နာမယ်ရှိပါငါတို့နေရာလေးလာရှိုးလေးရရင်ငါတို့တော်ပြီးအဆင်ပြေပါတယ်လို့စိတ်ကူးယဉ်မှုကြောင့်လာရှိုးတစ်မျိုးလုံးဘုံကျဲဖြက်စီးခံခဲ့ရပြီကြာသနာမှာနွားချမ်းသာမယ်အဖြစ်သူတို့ကိုလည်းခံစားနေရပြီကိုကောင်းဆောင်မှုလေတပတ်နိုင်ငံနေဆက်တရုတ်နိုင်ငံကဖမ်းဆီးထားခြင်းကိုခံရတဲ့ဖိနှိပ်ခံရမှုကိုပြန်လဲတုံးပြန်တုံးပြန်မတော်လိုက်ရင်တတလုံးတယုတ်ကျွံဘဝမဖြစ်စေချင်ပါဘူးများဒါကျွန်တော်ပထမဦးဆိုတာကျွန်တော်သဘောထားကိုပြောချင်ရင်တရင်မှာတော့လာရှုပြောအပြန်လဲပေးရရင်အတွက် MND ဖီအာပစ်ခံရပါတယ်တေုံဆိုရ MND ကောင်းဆောင်ဖုန်တားရှင်နဲ့ဝါပြီးတွေးစီမြင်ရေးတက်မလို့ UWSC ဒုတိယစစ်ဦးစီးချုပ်ပေါ့ကျင်းဖုံးလို့နေကျတုံးပြီးဖန်စီထားကြောင်းတရင်များရှိနေပါပေါ်ချမိုးကပြီးခဲ့တဲ့အောက်တိုဘာ2ရက်နေ့ကဖမ်းဆီးခဲ့ပြီးဖုန်တားရှင်ကိုတော့အောက်တိုဘာလကုန်ပိုင်းမှာပြန်မလို့ပဲနေအကျေချုပ်ချလိုက်ပါတယ်တယုတ်ကအစွမ်းကုန်ရုပ်မာမဲ့သဘောရှိပါတယ်လို့ရွှေလီအုပ်ချုပ်ရေးအတိုင်းဝိုင်းကပြောလာယူရစီဒုတိယစစ်ဝင်ချုပ်ပေါ့ချင်းဖုန်းကိုဖမ်းဆီးခဲ့ရတယ်ကြားပြန့်လုပ်ငန်းကြောင်းများဟုခေါင်းစဉ်တက်တော်လဲအမှန်တကယ်ရင်တစ်ဆက်ကုန်စစ်စင်ရေးကြောင်းမြန်မာနိုင်ငံမှာမိတ်၃ဘွယ်ဟာ UWSC ကအကူအညီနေပြီဟုတရုတ်ကစွပ်စွဲချက်ဖြင့်အကူအညီရရန် PRP ဖန်ဆီးလိုက်ခြင်းဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်။ပေါ့ချင်းဘွယ်ဟာ UWSC ကောင်းဆောင်ပေါ့ယူချမ်းကြီးညီပေါ့ယူရန်ဤတားဖြစ်ပါတယ်။2023ခုနှစ်ဩဂုတ်လမှာ UWSC ဒုတိယစစ်ဦးစီးချုပ်တယောက်ဖြစ်လာခဲ့တဲ့သူဖြစ်ပါတယ်။ဒါပေမဲ့ UWSC ကတော့ဒုတိယသူ့ရဲ့ဒုတိယစစ်ဦးစီးချုပ်ကိုတရုတ်ကဖမ်းပြီးဝတ်တပြည်နယ်လုံးနေရွက်သွေးထွက်တာကိုတော့နှုတ်ဆက်နေခဲ့ပါတယ်အဲ့တော့လက်ရှိမှာတော့ MNDA ခေါင်းဆောင်အသက်59နှစ်အရွယ်ရှိတဲ့ဖုန်တားရှင် MNDA တီထောင်သူဖုန်ကြားရှင်သားဖြစ်ပါတယ်တစ်ဆက်ကုန်စစ်စင်ပထမပိုင်းမှာတော့ကြားဖြန့်ခေါင်းစဉ်အောင်မှာတိုက်ပွဲမှာတော့ဖုန်တားရှင်ကိုတရုတ်သတင်းစာများကတော့ထုတ်ပေါ်ချီးကျူးခဲ့ပြီးမြန်မာပြည်နယ်တော်ဘွဲ့နဲ့တော်လိုင်းအင်အားစုများပေါင်းဆက်ကဖက်စစ်စစ်ကောင်စီပြုတ်ကြိုက်ဆွမ်းနတ်မှဝိုင်းဝန်းစူးစမ်းနေမှုကိုရပ်တန့်ဖို့တရုတ်ဟာတ
တစ်စိမ့်နေဖီအားပေးရင်စစ်ကောင်စီပြုတ်ကြရင်မလိုလားတဲ့တရုတ်ကဖီအားပေးဖီအားပေးချင်းချောက်လာရတဲ့စင်ပြန်ပေးဆွဲအကြက်ခိုင်တဲ့အစင်ကိုရောက်ရှိလို့လာနေပြီဖြစ်ပါတယ်အဲ့တော့လက်ရှိအခြေအနေများနောက်ဆုံးသတင်းများအရအမေရိကန်ကောင်ဗုဒ္ဓရှင်ကိုတရုတ်ကပြန်ပေးဆွဲဖမ်းဆီးပြီးတော့အောက်တန်းကျသွားလောက်ကိုင်းနေတော့လေကျန်တော့အမန်ဒီခေါင်းဆောင်များကလာရှုံမျိုးကိုလုံးဝပြန်မပေးပဲဖိုးစစ်စင်မဲ့ဆက်လက်ဖိုးစစ်စင်မဲ့သဘောထားများရှိတယ်ခေါင်းဆောင်များပုံမှန်များပြားနေတယ်လို့ကျွန်တော်တို့သိရပါတယ်အဲ့တော့ဗုဒ္ဓရှင်ကိုယ်တိုင်ကလည်းငါသိရင်သိပြီဒီလာရှုံကိုပြန်မပေးနဲ့လို့မှာကြားထားကြောင်းဖော်ပြနိုင်ခြင်းမရှိတဲ့သတင်းရင်းမြစ်များကကျွန်တော်တို့ပြောပါတယ်နော်အဲ့တော့လက်ရှိအချိန်မှာနေ့စဉ်ဘုံကျဲတိုက်ခိုက်နေပြီလာချုံမျိုးပြန်ရရင်းကိုစိတ်ကူးရင်နဲ့မင်းအောင်လိုက်အနေနဲ့တော့ပုံမကြီးမားတဲ့တစ်စင်းစက်ကွန်ဒုတိယလိုင်းထပ်ပုံပြီးပြင်းထန်တဲ့တစ်စင်းစက်ကွန်တတိယလိုင်းလို့ခေါ်မလားအပြန်စီစီအားလုံးပါတော့ YouTube SC MND TNL AA KIA အားလုံးပါဝင်တဲ့ KMU အစရှိတဲ့တပ်ကိုအားလုံးပါဝင်တဲ့ PDF နိုင်ငံလုံးဆိုင်ရာစစ်စင်ရေးကြီးပဲရင်ဆိုင်ရမလားဆိုတာကတော့တင့်ကြံရံပိုင်းမှာအဖြေထွက်လာပါပြီ။ဒါကြောင့်မို့ကျွန်တော်ညီမຫນွေဦးတော်လိုင်းရင်းနဲ့ညီမနိုင်ငံအရေးကိုဝင်ရောက်ဆွတ်ဖတ်နေတဲ့တရုတ်နိုင်ငံရဲ့ကျွန်တော်တို့နဲ့ထိုက်တိုက်တွေ့စရာတွေရှိလာနေပါပြီလို့ MDY PDF ကတပ်မှုတော်တော်စိုးသူအားဆိုတာလေတို့ပေါ်ပြောကြားထားပါလေကဲဒီရောမြို့သားညီညွတ်ရေးအစိုးရကြီးကအိမ်ပြီးချင်းကောင်းဖြစ်သဘောထားနေပါသေးသလားဆိုရယ်မေးခွန်းတစ်ခုကျွန်တော်မေးခဲ့မှာဖြစ်ပြီးတရုတ်ကတော့ရန်သူရဲ့မိတ်ဆွေဖြစ်ပြီးကျွန်တော်တို့တွေဦးတော်လိုက်ရင်းနဲ့ပြည်တွင်းရေးကိုရုံမာသောနီလန်းပေါင်းစုံနဲ့ဆွတ်ဖတ်နေတာကိုမြက်ဝါးတင့်တင်တွေ့မြင်ပြီးတဲ့နောက်သူစိုက်ပြိုးတာသူရိတ်သိမ့်ဖို့တရုတ်တို့ပြတ်ထန်းတဲ့အတိုင်းပဲကျွန်တော်တို့လိုက်လံကပြချဖို့နီလာပေါင်းစုံရှာဖွေပြီးတော့ရန်သူဖက်စစ်တပ်ကိုဘဝတဘဝမှာစုပ်ပေးခြင်းမရှိပဲဖက်စစ်တပ်ကိုကူညီနေသူမှန်သမျှရန်သူတပ်ဖွဲ့တိတိတတတတ်မှတ်ပြီးတရုတ်ကြောင့်ယောဂဒီနေ့ကစအမြင့်ဖြတ်ကြဆိုလို့ပြောရင်လာမယ့်2025မရောက်ခင်ဖားနဲ့ငားနဲ့ကွဲမဲ့တော်လည်းရေးချိုးကွေကြီးတည်းရောက်ရှိလာတော့မယ်လို့ပြောရင်ဒီညတော့ဒီကပါအောင်ကြီးစုတင်